ရှမ်းပြည်နယ်တော်မှာအင်းလေးကံဖောင်တော်ဦးရုပ်ရှင်တော်မြတ်လေးစုဒေသစွာကြီးကြွချီပူဇော်ခံခြင်းခီးစဉ်တစ်ချောင်းမှာအင်းလေးကံကျေးရွာဒေသခံတွေကရွှေပြား90ကျပ်သားကျော်ကတ်လူပူဇော်ခဲ့တယ်လို့ဖောင်တော်ဦးရုပ်ရှင်တော်မြတ်များဖျားလူကြီးနိုင်ကအဖိုးဦးဆောင်ကပြောပါရယ်ဒေသခံတွေရဲ့ရွှေသင်္ကန်းကတ်လူမှုအခြေအနေကိုအဖိုးဦးဆောင်ကအခုလိုပဲပြောပါရယ်ရွှေပြားကဆက်ကတ်လူသားတွေကဌာနမြတ်တယ်ဟုတ်ဒါအစင်ထဝရဆိုလည်းမဟုတ်ဘူးတော့အဲ့တော့ရွာမှာတရားပြီးတော့ငါဖေချောင်းကလည်းကတ်ငါဖေချောင်းကြီးစားကုန်ထက်တက်ကတ်တယ်ကြီးစားကုန်နောက်ကဝဲမြောင်မြောင်အဲကြီးစားကုန်ရဲ့မိတ်တော့ဟုတ်ပါဟုတ်မိတ်တော့ပြီးတလေဦးတလေဦးဆိုတဲ့ဌာနပဲဒါနေရွာဘွယ်တူတော်နာတော့တောင်ပိုင်းမှာဆိုရင်အကြဆိုအိဘုတ်ခုံဒီဘုခုံတော့ဆက်တာပဲကျန်တဲ့ဥစ္စာကပုဂ္ဂတိကသူလည်းချငါလည်းချအဲ့လိုပဲမြတ်တို့ချွေပြမဟုတ်ဘူးပေါ့အဲသမ္မာချွေရဲ့ချွေပြဟောဒီသားစွာကြီးကြွချီတဲ့ပထမရမအင်းနေရွာကတစုတကြက်ခွန်းနဲ့လေးစုလျင်၆ကြက်တာရွာမရွာကတစုတကြက်ခွန်းနှုံနဲ့လေးစုလျင်၆ကြက်တာကြေးစွာရွာကအလှူရှင်တဦးချင်းစီကတစုလျင်၂ကြက်တာအထက်ကိုရှိပြီးခံမှန်းလေးစုလျင်၈ကြက်တာကျော်ကတ်လူထားတယ်လို့သိရပါတယ်လင်းကင်းရွာကတစုတမတ်သားနှုံလေးစုလျင်တကြက်သားညောင်ချွေမျိုးကတစုတဲ့တမတ်သားတလဲဦးကတစုတကြက်ခွဲနှုံပြည့်လေးစုလျင်၆ကြက်သားအင်းဘောခုံကြီးရွာကစုစုပေါင်း23ကြက်5ဘဲ3ရွေအင်းတိန်ရွာမှကြေးစားလင်းကင်းညောင်ချွေတလဲဦးနဲ့အင်းဘောခုံကြီးရွာတို့မှကတ်လူပူဇော်ခဲ့တဲ့ရွှေပြားစုစုပေါင်း50ကြက်သားကျော်ပြီးဖျားဘူးများရွှေဆိုင်ပြည့်ကတ်လူပူဇော်သောဆင်းရဲမပါဝင်ဘူးလို့သိရပါတယ်အင်ဘောခုံမှာတော့နှစ်စဉ်နှစ်တိုင်းရွှေဆိုင်ရွှေပြားကတ်တာများပြီးတစ်နှစ်လုံးစုဆောင်ပြီးတော့ဒေသစွာကြီးလှည့်လည်ခြင်းမှာရွှေပြားတွေကတ်လူလေးရှိပြီးဖះเจ้าတော်ဝင်ပြီး9ရက်မြောက်နေ့လောက်မှာလဲမူလဆန်เจ้าတော်မှာကြံခဲ့တဲ့တစုကိုလဲရွှေပြားလာကတ်လေးရှိတယ်လို့သိရပါတယ်။ရှမ်းပြည်နယ်မှာရပ်ပေါင်းအခြေကြဆုံးပွဲတော်တစ်ခုဖြစ်တဲ့ညောင်ချွေမြို့နယ်အင်းလေးကံဖောင်တော်ဦးမြတ်စွာဘုရားရုပ်ပွားတော်လေးစုဒေသစွာကြီးကြွကြည်အပူဇော်ခံပွဲတော်ကိုနှစ်စဉ်သတင်းကျွလာဆန်တရမလာပြည့်ကျော်3ရက်နေ့ထိကျင်းပတာဖြစ်ပါတယ်။2018ခုနှစ်အောက်တိုဘာလ10ရက်မှ28ရက်နေ့အထိ17ရက်တိုင်းအင်းလေးဒေသ21ဌာနသို့ကြွားချီလှည့်လည်အပူဇော်ခံခဲ့ပါသည်